လူဦးရေ9တန်းကျော်နေထိုင်တဲ့ရန်ကုန်မြို့ဟာဒီကနေ့မှလူသူကင်းရှင်းနေပါတယ်စစ်တပ်အနာသိမ်းလိုက်တာနှစ်နှစ်ပြည့်တဲ့ဒီကနေ့ဖေဖော်ဝါရီ1ရက်နေ့မှာနေအိမ်ကနေအပြစ်မထွက်ဘဲအတန်တိတ်တပိတ်ဆင်နှွှဲကြဖို့တော်လရင်အင်အားစုတွေကတောင်းဆိုထားလို့ဖြစ်ပါတယ်စစ်တပ်ရဲ့အုပ်ချုပ်မှုကိုလက်မခံကြောင်းနဲ့သူတို့လုပ်မဲ့ရွေးကောက်ပွဲကိုစန့်ကျင်ကြောင်းတိတ်ဆိတ်ငြိမ်သက်စွာဆန္ဒထုတ်ဖော်နေကြတာပါဒါကရန်ကုန်တမျိုးတည်းမဟုတ်ဘဲနိုင်ငံတဝန်းလုံးကမြို့ရွာတွေအားလုံးဒီအတန်တိတ်တပိတ်မှာပါဝင်ခဲ့ကြတာတွေ့ရတာကြောင့်ဒီကနေ့အတန်တိတ်တပိတ်ဟာတနိုင်ငံလုံးအတိုင်းအတာနဲ့အောင်မြင်တယ်လို့ဆိုရမှာပါပြည်သူတွေဟာအခက်ခဲကြားကနေသူတို့ရဲ့ဆန္ဒအမှန်ကိုထက်မှန်ပြသတာဖြစ်တယ်လို့ဒီတပိတ်ကိုဥဆောင်လှုံ့ဆော်တဲ့အဖွဲ့အစည်းတွေထဲမှာပါဝင်တဲ့တက္ကသကျောင်းသားဟောင်းများအဖွဲ့မှကိုနန်းလင်းကပြောပါတယ်လုံးဝအုပ်ချုပ်ခွင့်မပေးနိုင်ဘူးနှစ်နှစ်ပြည့်တည်ဒီနော်ရပ်ပေါင်း900ကျော်ဒီငါတို့ပြည်သူတွေကနော်မတရားအာဏာလုထားတဲ့အကြမ်းဖက်စစ်ကောင်စီကိုလုံးဝအုပ်ချုပ်ခွင့်မပေးစတဲ့တော်လန်နေရဆိုတာကိုထပ်မံပြသလိုက်ခြင်းဖြစ်တယ်လို့ဆကဆကနေလှုပ်လာမယ်တရားမဝင်အတူရောင်ရွေးကောက်ပွဲအပါအဝင်ဆကဆကတော့အမျိုးမျိုးလှည့်လာမယ်နော်နိုင်ငံကြီးလက်ကွက်တွေနိုင်ငံကြီးအခင်းချင်းတွေကိုပြည်သူကလုံးဝလက်မခံဘူးဆိုတာကိုဒီကနေ့ပြည်လုံးကျော်အတန်တိတ်တပိတ်ကြီးမှာပြည်သူတွေကထပ်မံပြသလိုက်တယ်လို့ကျွန်တော်ပြောလို့ရပါတယ်ဗျာနနက်စင်နာကြီးကနေညနေ3နာရီအထိပြုတ်လုခဲ့တဲ့ယခုအတန်တိတ်တပိတ်ဟာလေးချိန်မြောက်ပြုတ်လုတဲ့အတန်တိန်တပိတ်ဖြစ်ပါတယ်အာနာသိမ့်ပြီးစားကတန်းနဲ့ချီနဲ့ဆန္ဒပြပြည်သူတွေကိုတနက်နဲ့ပြစ်တက်ခဲ့တဲ့အတွက်ပြည်သူတွေအထီးခိုက်နေနေနဲ့ဆန္ဒဖော်ထုတ်လို့ရမယ်ဒီနီးလန့်ကိုတပိတ်ခေါင်းဆောင်တွေကရွေးချယ်ခဲ့တာဖြစ်ပါတယ်တချိန်ထဲမှာပြည်သူတွေရဲ့အတန်တိန်တပိတ်ကိုတံပြန်ခြင်းနဲ့စစ်တပ်ထောက်ခံသူအမျိုးသားရေးသမားတွေကလည်းဆရာနာသိမ့်မှုထောက်ခံပွဲတွေပြုလုပ်ခဲ့ပါတယ်ဒါပေမဲ့ရန်ကုန်မြို့မြို့တော်ခမ်းမရှိကစစ်တပ်အစီအစဉ်နဲ့လုပ်တဲ့ဒီထောက်ခံပွဲမှာတော့ဘုံကြီး73မှနဲ့လူအင်အား90ကျော်ပဲရှိတာကိုတွေ့ရပါတယ်ဒီထောက်ခံပွဲကိုဘာသာရေးအကြောင်းပြစုပူမှုတွေဥဆောင်ခဲ့တဲ့အခြေခံလူရန်စားဘဝတိုးတက်မြန်မာရေးပါတီကမိုက်ကယ်ကျော်မြင့်နဲ့ဒေါ်မမှုခိုင်တို့ကဥဆောင်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်ထောက်ခံပွဲမလုံမီကလေးကစစ်တပ်ထောက်ခံသူတွေကိုလူမှုကွန်ရက်ကဖိတ်ခေါ်ခဲ့ကြပေမဲ့လူ90ကျော်လောက်ပဲစုနိုင်ခဲ့တာကိုတွေ့ရပါတယ်။ဒီခုကဘာပွားလဲ။အခုကဘာပွားလဲ။အတက်ကိုဒါဦးဇင်းပြောမှာနော်။အိုင်ချရော်ဘေး။အတက်ကိုရောက်ဒေါ်လာတော့ကောင်းစားနေပြီ။အဲလူကြီး။ဒီသူတွေသင်မှာဆိုးလို့နတ်ဆက်ကဆိုးကကြီးတိုက်ခိုက်ခဲ့သလား။တိုက်ခိုက်ပါဘူး။ဆိုးကကြီးကဟာဒီကဘာပေါ်မှာညတာလာတဲ့ဆိုးကကြီးတို့ဦးတင်ကကြွကြလိုက်ပါရခင်ဗျာ။တချိန်ထဲမှာတောင်တကုံမြို့နယ်မှာလဲစစ်တပ်ထောက်ခံပွဲကိုလူ20ကျော်နဲ့ပြုလုပ်ခဲ့ကြတာကိုတွေ့ရပြီးဟောပြောချက်တွေကြွေးကြော်သံတွေနဲ့ဗနိုင်းတွေကအစတနိုင်ငံလုံးကစစ်တပ်ထောက်ခံပွဲတွေအားလုံးတူညီနေတာကိုတွေ့ရပါတယ်။အတန်တိတ်တပိတ်ကိုပြက်စီအောင်စစ်ကောင်စီကနှီးမျိုးစုံ၃နှောက်ရှက်ပေမဲ့အထမမြောက်တာကိုတွေ့ရပါတယ်။မန္တလေးမြို့မှာတော့ပြီးခဲ့တဲ့နှစ်ရက်ကဖမ်းထားတဲ့ဆိုင်ကယ်တွေကိုအတန်တိတ်တပိတ်နေ့မှာပြန်ရွေးခိုင်းတာအခြေခံလူရန်စားတွေများတဲ့ရက်ွက်တွေမှာဆန်နုစီဘူးလေးလုံးစီဝေပေးတာစစ်တပ်ထောက်ခံပွဲတွေလုပ်တာတွေရှိခဲ့တယ်လို့မန္တလေးမြို့မှာအသက်20ကျော်အရွယ်ဒေသခံအမျိုးသားတအူးကပြောပါတယ်ဒီရက်ွက်တွေထဲမှာဆန်နေလိုက်ဝေတယ်ဟိုစစ်ကောင်တွေရပါတော့ဟိုပြီးလို့ရှိရင်ဟိုပစ္စည်းတွေကိုဆေးရှော့ပြီးတော့ရောင်းပေးတာရှိရပါတော့ဟိုပြီးလို့ရှိရင်ကျွန်တော်တို့ဒီမလေးကနဲ့တမြန်မလေးကနေ့ရက်ပေါင်းပြီးတော့သူဆိုင်ငယ်တွေကိုဟိုဖမ်းတယ်ပေါ့နော်ဟိုဆိုင်ငယ်တွေကိုဖမ်းတယ်ဟိုဘာတွေပဲပြည်စုံပြည်စုံအားအရာတွေကိုဖမ်းတယ်ဖမ်းပြီးလို့ရှိရင်ဒီနေ့စေနာရက်နေ့၃နာရီရက်ကျွဲသူတို့သတ်မှတ်ထားတဲ့နေရာမှာပေါ့နော်အဲ့ရက်ကျွဲလာကြည့်ခိုင်းတယ်တကယ်လို့အဲ့တဲမှာလာမယ်လို့ရှိရင်ဂျန်ဝေ၂ဆ၁၀နာရီပါတယ်ရှိရလို့ကျွန်တော်တို့ကြားသိထားရတယ်ပေါ့နော်ပြီးလို့ရှိရင်သူတို့အနေနဲ့ဟိုနေသားသမားကြီးနှားထားပြီးတော့ပေါ့နော်သူတို့စီပင်ဝင်တဲ့နေရက်နေသားသမားကြီးနှားပြီးတော့ကျွန်တော်တို့ဒီပါလိမျိုးရခင်ရနာမကြီးပေါ့သူဒီမှာသူတို့အနေနဲ့ဟိုသူစီသားရဲ့ပုံစံမျိုးပြအောင်ပြုလုပ်နေရရှိတယ်ဟိုပြီးလို့ရှိရင်ပေါ့နော်သူတို့ဟိုထောက်ခံပွဲတွေပါတယ်လေဒီနေသားရဲ့နဲ့လုပ်နေရရှိရဗျတနိုင်ငံလုံးကဒီလိုထောက်ခံပွဲတွေကိုစစ်တပ်ကအင်အားများပြတုံးပြီးလုံခြုံရေးယူပေးခဲ့ပါတယ်ရန်ကုန်မြို့တော်ခမ်းမရှိကစစ်တပ်ထောက်ခံပွဲမစခင်မှာတော့အနီးနားကအသက်20ကျော်အရွယ်မိန်းကလေး3ကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့ညမြင့်မျိုးသားတဦးကဆိုပါတယ်ပြီးခဲ့တဲ့အတန်တိတ်တပိတ်တွေမှာဆိုင်မထွက်တဲ့ပြည်သူတွေလူမှုကွန်ရက်မှာရေးသားမျှဝေခဲ့ကြတဲ့ပြည်သူတွေကို G
ြီးလေးတဲ့ပုံမှန်တွေနဲ့စစ်ကောင်စီတပ်ကဖမ်းဆီးထောင်ချတာတွေလုပ်ခဲ့ပါတယ်။ဒီတစ်ခေါက်မှာလဲစစ်တပ် lobby media တွေကဒီလိုအရေးယူဖို့ရှာဖွေလှုံ့ဆော်နေတာကိုတွေ့ရပါတယ်။ Democracy နီးကြမဲပေးရွေးချယ်ထားတဲ့ရပ်သားအစုအယကိုဖျက်သိမ်းပြီးတိုင်းပြည်အာဏာကိုစစ်တပ်ကမတရားရယူထားတာဟာဒီကနေ့ဆိုရင်နှစ်နှစ်တိတိပြည့်မြောက်ပါပြီ။ဒါပေမဲ့စစ်အာဏာရှင်ကိုနီလန်းပေါင်းစုံနဲ့ပြည်သူတွေကတော်လှန်နေကြဆဲဖြစ်တယ်ဆိုတာဒီကနေ့အတန်တိတ်တပိတ်ကတက်တည်ပြနေပါတယ်ခင်ဗျာ။